လာပြပါရှင်။လာပြရဒီနေ့မက်စာဒင်းစန်းစားခြင်းလို့ဒင်းစန်းဆိုင်တွေကရှာလိုက်တာ။ဒီဒင်းစန်းဆိုင်လေးကိုတွေ့တယ်။ဒီဆိုင်မှာဘလို့အမျိုးအစားစုံစုံလင်လင်ရမယ်ဆိုတာလာပြနဲ့ဆက်ပြီးတော့ကြည့်ပေးပါဦးနော်။ကျွန်တင်ဆန်းဆိုင်မှာဒီဆိုင်လေးကရောက်လကုံပင်လုံလမ်းမပေါ်ပင်လုံစီတီမောပြီးနားမှာရှိပါတယ်ဒီဆိုင်ရဲ့ထူးခြားချက်ကလေအသားတွေကိုမရောဘဲနဲ့အသားတွေစစ်စစ်သုံးထားတဲ့ကျက်သားဆိုလဲကျက်သားစစ်စစ်ဝက်သားဆိုလဲဝက်သားစစ်စစ်ပဇွန်ဆိုလဲပဇွန်စစ်စစ်လေးသုံးထားတာပေါ့နော်ပြီးတော့ဒီဆိုင်ကတခြားဆိုင်တွေမှာမရတဲ့အမျိုးအစားတစ်တွေလည်းရရလို့ကြားတယ်အားကြောင့်မို့လာပြီကဒီဆိုင်မှာလာပြီးတော့စကြည့်ရပါဒီဒီဇိုင်းဆိုင်လေးကဒါဖွင့်ထားတာတလားကျော်နှစ်လလောက်ပဲရှိသေးတယ်လို့ပြောတယ်။ဟာဒီဆိုင်တစ်လေးမှာမျိုးစားတစ်တွေကိုမြည်ဆန်းကြည့်ဖို့ဒါမှားလိုက်ပါတော့မယ်။ကိုေးဟုတ်ဒီနေ့ဒီမှာရတဲ့မီနူလေးပြပြပါအောင်နော်။ဟုတ်ဒီဆိုင်မှာလူအများဆုံးစားတဲ့ဟာရဲပြီးလို့ရှိရင်ဒါထူးခြားတဲ့ special menu ရဲ့ပေါ့နော်။ပြီးလို့ရှိရင်ဒါရဲဒီပွဲလေးရဲဒါရဲတိုင်းအဲ့အလေးပြပြနော်ဆောဆုံးလင်းလင်းဒါပွဲပေါင်း33ပွဲတော့ရောက်လာပြီ။ဟာဒီမှာဆိုလို့ရှိရင်သူ့ရဲ့ဈေးနှုန်းလေးတွေကတပွဲချင်းစီကိုအရင်ပြပြပေးမယ်နော်။ဒါကြက်သားဆိုလို့ရှိရင်2000ဝက်သားဆိုလို့ရှိရင်လည်း2000ပဲ။ဘယ်စုံနဲ့ပတ်သက်တဲ့ဟာတွေဆိုလို့ရှိရင်တော့2500။ဒါပေမဲ့တစ်ဆက်လုံးမှာ33ပွဲပါတယ်။တစ်ဆက်လုံးကိုဒါမိသားစုတွေရောတငယ်ချင်းတွေအများကြီးနဲ့စားမယ်ဆိုလို့ရှိရင်တော့5000ကျပါတယ်။အရင်ဆုံးဒါကြက်သားစားရတဲ့သူဝက်သားစားရတဲ့သူဆိုပြီးတော့ရှိရပေါ့နော်။ဒါဝက်သားမစားရတဲ့သူတွေကဒီရဲ့ဘေးနားလေးတွေမှာအရောင်လေးတွေပါတယ်ဒီမှာဆိုလို့ရှိရင်အစိမ်းရောင်လေးအဲ့အစိမ်းရောင်လေးကဒါပဇွန်နဲ့ပတ်သက်တဲ့ဟာပဇွန်နဲ့ပတ်သက်တဲ့ဟာလေးဆိုလို့ရှိရင်အစိမ်းရောင်လေးပါတယ်ဒီဘေးနားမှာဘာမှမပါဘူးအရောင်မပါဘူးဆိုလို့ရှိရင်အလွတ်ဆိုလို့ရှိရင်ကြက်သားကြက်သားနဲ့ပတ်သက်တဲ့ဟာကြက်သားပဲစားတဲ့သူတွေအတွက်ကဒီအစိမ်းရောင်ဘာမှမပါတဲ့ဟာကိုစားလို့ရတယ်ဒီမှာဆိုလို့ရှိရင်အနီလေးပါတယ်အဲ့အနီလေးတို့ထားတာကကြတော့ဝတ်သားနဲ့ပတ်သက်တဲ့ဟာဒါဝတ်သားစားရတဲ့သူတွေကတော့ဒီအနီလေးပါတဲ့ဟာစားလို့ရတယ်ဝတ်သားမစားရတဲ့သူတွေဆိုလို့ရှိရင်တော့ဒီအနီလေးကိုရှောင်လို့ရတယ်ပေါ့နော်တပွဲချင်းစီဆိုလို့ရှိရင်2000ဝန်းကျင်ရှိပြီးတော့တစ်ဆက်လုံးဆိုလို့ရှိရင်တော့5000ကျပါတယ်အဲ့တော့လာပြဒီနေ့ဒီအရသာလေးဘယ်လိုရှိလဲဆိုတာစမ်းပြီးတော့စကြည့်ပါတော့မယ်ဆိုင်မှာပေါ့နော်တခြားဆိုင်နဲ့မတူဘဲနဲ့ထူးခြားပြီးတော့ဒါအသားစစ်စစ်နဲ့လေလှုပ်ထားတယ်ပြီးတော့ထူးခြားတဲ့အမျိုးအစားလေးရှိတယ်အဲ့ဒါကိုလာပြရပြပြပေးမယ်ဒီမှာချက်ဒီမှာဆိုလို့ရှိရင်ကြောက်စိမ်းရောင်လေးကြောက်စိမ်းပဇွန်ဒီကောင်လေးဆိုလို့ရှိရင်တခြားဆိုင်တော်များများမှာမတွေ့ဘူးပေါ့နော်ဒီဆိုင်မှာဒါ special menu အဖြစ်ဒါအရသာတက်ကလေးရေးကြည့်ပါမယ်ဘာသာမမရောထားပဲနဲ့ပဇွန်ဆိုပဇွန်စစ်စစ်ပဲလှုပ်ထားတာဆိုတော့အဲ့လိုစားကျင်းတဲ့ခါမှာဣတော်ဣတော်အဲ့လိုထွတ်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 အဲ့လိုရတာလေးပေါ့လားကျောက်စိမ်းပဇွန်ရမ်းလိုက်တယ်ပြီးရင်နောက်တစ်ခုဒါလေးဆိုလို့ရှိရင်ထွတ်ထွတ်ဆန်းဆန်းလေးအမို့ပဇွန်ပေါင်းตัวไอ้ปะซุนบ้างเนี่ยมามาอ่หมูนี่ป่ะลาบิโรဆိုလို့ရှင်ဟော့ပေါ်ရယ်ဆားလို့ရှင်အ่หมูအ่หมูတီးတန့်ရွေးစားပေါ့ဒီမှာဆိုဒင်းစန်းစားရင်းနဲ့ပါအ่หมูစားလို့ရပါတယ်ปะซุนအ่หมูပေါင်းလေးစားပါတော့မယ်အ่หมูရသားရယ်ปะซุนထွတ်ထွတ်ထွတ်ရသားလေးရယ်ပြီးတော့သူ့ရဲ့အပေါ်မှာရှေ့အသားလေးရယ်အစ်ဆက်ပြီးတော့
တော့အရန်ဝါးစရာတော့မလို့တန်တန်းမျိုးထားရမယ်ဒါလေးအောင်သူဆက်ဆန်းတက်ချီတော့တက်ချီတော့ဆိုတော့ချက်သားဆိုတော့အလိုဘီနဲ့မှဘာမှမပါဘူးပေါ့နော်ဒါဒီဆိုင်မှာရရဲ့ special menu ဒါကြတော့ပစုံရည်ညှိဒါလူတော်တော်များများမှဆားရဲ့လို့ပြောရဲပစုံဆိုရဲတော့ဒီမှာအစိမ်းရောင်လေးဒါပစုံရည်ညှိဒါလေးကမင်းကလေးကြိုက်တုံရမ်းနဲ့လှုပ်ထားတယ်တုံရမ်းပစွန်နိုင်လွန်ပေါ့နော်သူကနာမည်လေးကလည်းစမ်းနေအာတုံရမ်းနဲ့လှုပ်ထားဖြစ်လို့ဒါချင်းဆက်တဲ့ရာသီလေးလေးပုံမှာပေါ့နော်ဒီမှာဆိုရင်ဝက်နံယိုဝက်နံယိုလည်းလုံးဝရှယ်ပဲဒါကြတော့ရိုးရိုးပစွန်နိုင်လွန်ဒီဟာလေးဆိုလို့ရှင်လေသူ့ရဲ့အသားလောကပစုံဆိုလို့ရှင်လေလောကအစ်စ်နဲ့တုံးထားဖြစ်တဲ့အတွက်အရသာထွတ်ထွတ်ထွတ်ဖြစ်စေရပေါ့နော်ပြီးလို့ရှင်ရင်နောက်တစ်ခုကကြတော့ဒီမှာငုံဦးစာပဲဦးဒါလာပြီးလို့ဆိုလို့ရှင်ရင်တခြားတင်ဆန်းဆိုင်တွေမှာဆိုလို့ရှင်ရင်စေပဲဦးပေါ့နော်ဒီမှာကြတော့မတူပဲနဲ့စာပဲဦးစာပဲဦးနဲ့ဒါငုံဦးလေးနဲ့လို့ပေါင်းပြီးတော့အဲဒီမျိုးစားလေးလည်းရရဲ့ဒီဆိုင်မှာဆိုလို့ရှင်ပေါ့နော်တခြားဆိုင်တွေနဲ့မတူဘဲနဲ့အထူးထူးခြားခြားရတဲ့အမျိုးအစားလေးဆိုလို့ရှင်ရင်အာဒီကြက်ချီတော့ရှိမယ်ပြီးလို့ရှင်ရင်ဒီကပဇွန်နိုင်လုံပေါ့နော်ပြီးလို့ရှင်ရင်တုံရန်နိုင်လုံတုံရန်ပဇွန်နိုင်လုံအာပြီးလို့ရှင်ရင်ဒါကြတော့အမှုပဇွန်ပေါ့အာပြီးလို့ရှင်ရင်ငုံစားပဲဦးပြီးလို့ရှင်ရင်ဒါပဇွန်ဖတ်ထုတ်လေးလည်းရတယ်ဒါဆိုလို့ရှင်ရင်ပြားမှုလေးနဲ့အာပဇွန်နဲ့ပဇွန်ပြားမှုပေါ့နော်ဒီမှာဆိုလို့ရှိရင်စက်သားကော်ပြန်လေးလည်းရတယ်ဒီကော်ပြန်လေးဆိုလို့ရှိရင်လေဒီဆိုင်မှာဒါလူတော်များများစားတဲ့ဒါ special menu ထဲမှာပါတယ်ဒါဒီ33ခွဲဆိုလို့ရှိရင်ပေါ့နော်မိသားစုတွေမွေးနေ့ပွဲလာမယ်တငယ်ချင်းတွေအများကြီးနဲ့စားမယ်ဆိုလို့ရှိရင်ဒါအရသာလည်းရှိရှိဒါတော်တော်များများစားရတဲ့စားလို့ရတဲ့အနေထားရှိရပေါ့နော်ဒါဆိုရင်ဒါပြန်နေပြီးတော့တစ်ခုချင်းစီ live ပြီးတော့အရသာမြည်ကြည့်ပါတော့မယ်ဒီမှာကဒီဆိုင်မှာအချင်းရလေနှစ်မျိုးရရဲ့အဲဒါအချိုနဲ့အဆက်ပေါ့နော်တော်တော်များများတော့ရောပြီးတော့စားတယ်ဒါမှမဟုတ်လို့ရှိရင်အဆက်မစားနိုင်တဲ့သူတွေကအချိုပဲစားမယ်ဆိုလဲစားလို့ရတယ်။ဒါပြရတော့နှစ်ပကံနဲ့နှစ်မျိုးစားပါပါ။ဒါအချိုထည့်ပြီးွားပြီ။ဒါကအဆက်။ဒီမှာပါဒါကတော့အဆက်ဒါကတော့အချိုအချင်းလေနှစ်မျိုးရပါတယ်။အာပြောင်းမှုပစုံလေးပါ။အရသာအရင်ကောင်းတယ်ဆောင်းကအစ်စက်ညံ့ညောနေရပဲအိမ်မှာတုံရံပစုံတုံရံပစုံလေးစားကြည့်မယ်အယိုယိုပစုံနိုင်တော့ကျိုးပစုံနဲ့လည်းဆက်ကြည့်မယ်နော်ကျောက်ချောက်လေးစားကြည့်ပါမယ်ဟာမိုက်ပဲကျောက်ချောက်သားရတယ်အဲ့ဘုံလုံးဝပျော့ပျော့ชาเอาใส่ဝင်วาပြီးတော့လေအဲ့ရတာဘယ်လိုပြောရမလဲတော်တော်ကောင်းတယ်တော်တော်အဆင်ပြေတယ်ချစ်ချစ်တော့လေးစားပြီးွားပြီဆိုတော့ဝက်နံယိုလေးလည်းစားကြည့်မယ်တင်းစမ်းမာလေးဝက်နံယိုရရဲဆိုတော့ရှားရယ်เนาะဒီဆိုင်မှာရတယ်မိုက်တယ်တွားလေတူရဲ့ရတာနံရိုးထဲမှာရောအသားထဲမှာလုံးဝစိတ်ဝင်နေရအဲ့နောက်တစ်ခုကဒါလေးကတော့ငုံဥငုံဥနဲ့လှုပ်ထားတာဒါလေးကတော့စားပဲဥအာငုံဥနဲ့စားပဲဥနဲ့နှစ်ခုရှိရယ်အပြားတစ်ခုချင်းစီမြည်ကြည့်လိုက်မယ်နော်စားပဲဥကိုမြည်ကြည့်လိုက်မယ်စေးပဲဥဆိုပြီးပဲပုံမှန်တိုင်းဆိုစားတာဒါတော့စားပဲဥရဲ့အထဲမှာလေခလိုမျိုးလေးအမှုံလေးပုံစံမျိုးလေးအားလေးရှာပေါ်စိတ်ဝါကောင်းတယ်ငုံထားကြည့်မယ်
ဒါငေါ့လေးကိုလှုပ်ထားတာ။အရာသာအစုံရဲ့ရောထွေးအရာသာကြနေလေ။လောကမာကြောချင်းမရှိပဲလောကအစ်ဆက်ဆက်အစ်တုံတုံနဲ့အကန်းဆောက်လောက်ကမယ်။ပြီးတော့ဒီမာထူးထူးကြောချားလေးစက်သားကိုပြန်ကိုပြန်လေးဟွချစ်စရာလေးစားစရာဆိုလို့ရှင်ချစ်စရာကောင်းတာလေးသဘောကြတယ်။ဖတ်ကြည့်ပါမယ်။အဆက်နဲ့တို့ထားမယ်။တို့ရအထဲမှာရေ။အသားလေးကလုံးဝပျော့ပျော့။အရှက်ကောင်း။အသားလေးကအပြည့်ပဲ။ကော်ပြန့်သားပဲအထူကြီးမဟုတ်ပါ။အထဲမှာအသားလေးကအပြည့်ပဲ။ရကောင်းတယ်အခုရကောင်းတာအဲ့တော့ဒါဒီတင်ဆန်းပွဲတပွဲရဲ့တခုချင်းစီကို like ပြီးတော့မြင်ကြည့်ပြီးသွားပြီ။ဒါဒီဆိုင်ကတခြားဆိုင်တွေနဲ့မတူဘဲနဲ့ထူးခြားတဲ့အမျိုးအစားတွေရတဲ့ပြီးဆိုင်ဟိုလာမစားခြင်းပဲနဲ့ delivery နဲ့လည်းမှာစားလို့ရတယ်။ delivery မှာခြင်းနဲ့ဆိုလို့ရှိရင်တော့ဖုန်းဒါမှမဟုတ် Facebook Messenger နဲ့မှာရလို့ရရပါတော့။ဒါဒီဆိုင်မှာဒီတင်ဆန်းတွေကိုသူကဒီနေ့ပြီးတော့နောက်နေ့မထားဘူး။ဒါချက်ချင်းမှာတော့မှချက်ချင်းလုပ်ပြီးတော့ပို့ပေးတာဖြစ်လို့ booking ယူမယ်ဆိုလို့ရှိရင်လည်းမြန်မြန်လေးမှာယူဖို့ပြောချင်ပါတယ်။အစားအဆုံးကြည့်ပေးခဲ့လို့ကျေးဇူးအများကြီးတင်ပါတယ်တတ။